ပမ်မျိုးနယ်ကကြေးရွာတချို့မှာရေအယောင်ပြောင်းလဲခဲ့တဲ့အတွက်မြန်ကလေးပြည်လက်မြေဆက်ရုံကိုရပ်ဆိုင်ပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုစုစုတွဲကပြဖို့ထားပါတယ်ရှင် ပမ်မျိုးနယ်အတွင်းကကြေးရော်တချို့မှာရေတွင်ရေကန်ရှောင်းနဲ့အင်းအိုင်တွေမှာရေအယောင်ပြောင်းလဲခဲ့တဲ့အတွက်ကြောက်မီသွင်းတဲ့လေပတ်နေတဲ့မြန်မာစီးပွားရေးကော်ပိုရေးရှင်းဘိုင်တန်လေးထောင်မြန်ကလေးပြည်လက်မြေဆက်ရုံကိုရပ်ဆိုင်ပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်ပြည်လက်မြေဆက်ရုံကိုကြောက်မီသွင်းတဲ့လေပတ်နေတာကိုမရပ်ဆိုင်နိုင်ရင်လည်းလျှက်စစ်တအားနဲ့ပဲလေပတ်ဖို့ဒီစ
ဲ့ပတ်သက်ပြီးကျေးရွာသူရောသားတွေကိုအတိပေးရှင်းလင်းပွဲမှာဒေသခံတွေကတောက်ဆိုလိုက်တာပါကျေးရွာသူကျေးရွာသားတွေကိုဘာလို့သူတို့ဒီကြီးတွေတောက်မလဲသူတို့ရဲ့စိတ်ဟိုဘယ်လိုပြောမလဲဖြေလာဘာလို့ကျမတို့ကိုဘယ်လိုဆောင်ရွက်ပေးနိုင်မလဲဘာလို့ဒေသခံတွေကသိတာကျမတောက်ဆိုချက်ဘာလို့ဒေသခံတွေသိတာဒီကြီးတွေကကြောက်မိတွေကြောက်တယ်သူတို့သိတယ်အဲ့ဒီကြောက်မိတွေပုံမျိုးကိုယ်တော့ကိုတရားနာကိုအတိုင်းပဲစေယောစေယောလည်းပတ်တာကို case နဲ့ပဲဖြစ်ဖြစ်လျှက်စနဲ့ပဲဖြစ်ဖြစ်အဲ့လိုမျိုးပဲပြန်လုပ်စီချင်တယ်2019ခုနှစ်အောက်တိုဘာလ10ပိုင်းကစပြီးမြန်ကလေးပြည်လက်မြေစေယောအနီးတဝန်းကကြေးရော်တွေမှာရေရင်းရေကန်းရှောင်းတဲ့အင်းအိုင်တွေမှာရေအယောင်ပြောင်းလဲမှုတွေဖြစ်ပေါ်ခဲ့ပါတယ်ဒီအရောင်ပြောင်းလဲခဲ့တဲ့အတွက်ကရင်ပြည်နယ်အစိုးရကဒေသခံတွေတောက်သုံးရေးအခက်အခဲမဖြစ်စေဖို့ရေရှည်အသုံးပြုနိုင်တဲ့အဝီစီတွင်လေတွင်နဲ့ရေစင်ရေလောင်ကန်တွေကိုစက်ရုံနဲ့အနီးဆုံးကြေးရော်တွေမှာဆောင်ရွက်ပေးထားပါတယ်။အခုလိုဆောင်ရွက်ပေးထားပေမဲ့လည်းရေတွေဟာအနက်အသက်မကောင်းတဲ့အတွက်အဲ့ဒီရေတွေကိုတောက်သုံးရေးအနေနဲ့မသုံးဆွေးရဘူးလို့ဒေသခံတွေကပြောပါတယ်။လက်ရှိဒေသခံတွေကြုံတွေ့နေရတဲ့အခြေအနေတွေအပေါ်ပြည်ထောင်စုအစိုးရကိုတင်ပြတော်မူလို့စီမံကိန်းဗန္ဓာရေးနဲ့စီပင်သာရေးဝန်ကြီးကပြောပါတယ်။เนาะစိတ်ဝင်စားလည်းမှတ်တော့ပါเนาะလူလူရဒီလိုခံစားနေရတယ်လူလူကဒီလိုသွားတယ်လာတယ်ပုံနေမှုတွေစတယ်เนาะထားမှုလားစနစ်တကျမရှိဘူးဒါတွေကိုတောင်းဆိုတယ်ဆိုတော့ခင်ဗျားတို့မှတ်တော့ပါစိတ်ဝင်စားเนาะเนาะပြန်ပြီးတော့ပြောပါခင်ဗျားတို့တစ်အစစ်စစ်ကိုပြန်ပြောပြပါကျွန်တော်တို့လည်းကျွန်တော်တို့သဘောပေါက်ခြင်းဒေသရေးဝန်ကြီးအစိုးရကြီးကကြည့်တယ်အဲ့ဒီကနေပြီးတော့မိုင်းခွဲတာကအစကျွန်တော်တို့စီကိုတင်းပို့ပြီးမှလုပ်ရမယ်ဆိုတဲ့စနစ်ဆိုတာစီကျွန်တော်တို့ဒိတ်ထိသိမ်းပြီးတော့လုပ်နေတာတွေရှိတယ်။အရင်ရတဲ့စာရင်အများကြီးကျွန်တော်စနစ်တကျလုပ်ထားတာတွေရှိတယ်။အဲတော့ခင်ဗျားတို့ပြောတဲ့ဟာဒီအကုန်လုံးကိုကျွန်တော်တို့သွားပေါင်းခြင်းထိသိမ်းဝင်ရတာတွေတစ်ချက်ကျွန်တော်တို့ပြန်ပြီးတော့ပြောပြပါ။အမေးရောင်ပြောင်းလဲခဲ့တဲ့ရေနမူနာကိုဓာခွေးစမ်းသပ်မှုတွေပြုလုပ်စစ်ဆေးထားချက်တွေအရတောက်သုံးနိုင်တဲ့အဆင့်ရှိတဲ့ရေတွေဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒါပေမဲ့ဒေသခံတွေကတော့ဒီကနေ့အထိအဲ့ဒီရေတွေကိုမသုံးဆွေးရသလိုအလူရှင်တွေပန့်ပိုးမှုအပါအဝင်မိမိတို့ဘာသာတောက်သုံးရေတန့်တွေကိုဝေယူသုံးဆွဲနေရတာဖြစ်ပါတယ်။ကျမကတော့ဆူဆူသွေးပါ။